အားလုံးမင်္ဂလာပါရှင်ကျွန်မတို့ခြံလေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်မတို့ခြံလေးကနေတင်ဆက်ပေးမယ့်သတင်းကြောင်ရာတွေကတော့ရခိုင်ပြည်လူမျိုးရေးပါတီ ANP ကျွန်မအောင်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့ရခိုင်ပြည်လူမျိုးရေးပါတီ ANP ကို PGF တပ်ဖြစ်စစ်တပ်ကလက်နက်တပ်ဆင်ပေးမိသတင်းများထွက်ပေါ်နေဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါရခိုင်မိနယ်တွင်ဒေါ်စုံမြတ်ရာဇာလင်ဦးဆောင်သောရခိုင်ပြည်လူမျိုးရေးပါတီ ANP ANLE ကို PGF နဲ့ကြားဆောင်တပ်ဖြစ်အကြံဖက်စစ်တပ်ကလက်နက်တပ်ဆင်ပေးမှုရခိုင်ပြည်သူများကြားသတင်းထွက်ပေါ်လျက်ရှိကြောင်းဒေသတွင်သ
ANP နဲ့မြန်မာစစ်တပ်တို့သည်ပုံမချိတ်ဆက်လာက ANP uniform သည်မြန်မာစစ်တပ် uniform နဲ့အတူနေကြောင်းဗတ်တစိတ်များမပြောင်းလဲသေးပင်တချို့ ANP အဖွဲ့ဝင်များတွင်ဗတ်တစိတ်မပါသောမြန်မာစစ်တပ် uniform များဝတ်ဆင်ထားသည်ကိုတွေ့ရကြောင်း ANP ကိုစောင့်ကြည့်နေသူတယောက်ကပြောဆိုပါသည်ရခိုင်မြေလုံးမြောက်ရေးပါတီ ANP ကိုမြန်မာစစ်တပ်ကစစ်တွေမြို့မှာခြေစိုက်ခွင့်ပေးထားပြီးလုပ်ပိုင်ခွင့်အာဏာလည်းပေးထားကြောင်း ANP သည်စစ်တွေမြို့မှာရဲသားများကိုလက်နက်အားကိုဖြင့်ဖမ်းဆီးခြင်းရိုက်နှက်ခြင်းများရှိကြောင်း ANP ကိုစောင့်ကြည့်နေသူများအချက်အလက်အရ ANP ကဖမ်းဆီးထားသောရဲသား50ဦးထက်မနည်းရှိပြီးရိုက်နှက်ခံရသူ20ဦးထက်မနည်းရှိကြောင်းတချို့ပြည်သူများကိုအမှုဖြင့်ဖမ်းဆီးထားပြီးတချို့ပြည်သူများကိုအမှုမရှိဘဲဖမ်းဆီးထားကြောင်းသိရပါတယ် ANP ကိုမြန်မာစစ်တပ်မှစစ်တွေမြို့စစ်ရုံစုရပ်ကွက်နှင့်မှာဗဟိုဌာနချုပ်ဖြင့်ရုံးစိုက်ခွင့်ပေးထားကြောင်းစစ်တွေမြို့အနောက်ဘက်ဘူမေမွတ်စလင်ကျောင်းကျေးရွာကွက်ဆက်ငါးမှာ31ကကြော်ကျဲဝင်းသားမြေကွက်ကိုပေးထားကြောင်းမေလ20ရက်နေ့ကလည်း ANP မှအဆိုပါမြေနေရာတွင်ခြံစည်းကိုခတ်လာပြီးအနီးအနားကမွတ်စလင်များကိုနောက်နောက်၎င်းတို့မြေကွက်၌သွားလာခြင်းကျွမ်းနာများသွားလာခြင်းနှင့်နေအိမ်များတည်ဆောက်ခြင်းလျှက်လုခိုင်ခြင်းတို့မပြုလုပ်ရန်လည်းတာမြင့်ခဲ့ကြောင်းသိရပါသည်အကြံဖက်စစ်တပ်ကဒေါ်စောမြတ်ရောင်ဆောင်လင်းဦးဆောင်တဲ့ရခိုင်ပြည်လူမျိုးရေးပါတီ ANP အတွက်ဖွဲ့ဝင်များအတွက်လည်းစာဝင်နေထိုင်ရေးကိုထောက်ပံ့ထားကြောင်း ANP ကတရားဝင်တနက်ကင်ဆောင်ပြီးစစ်တွေမြို့ပေါ်မှာဖမ်းဆီးမှုများပြုလုပ်နေကပြီးခဲ့တဲ့တပတ်ကျော်ခန့်ကအရက်သားနောက်ကိုကဲဆေးအကြောင်းပြကရိုက်နှက်ဖမ်းဆီးသွားကြောင်းအင်မော်တက်ရဲ့အစုလိုက်ရိုက်နှက်ဖမ်းဆီးခြင်းများပြုလုပ်ပြီးတနက်များကင်ဆောင်သွားလာကပစ္စတိုတနက်များအရက်ဝတ်များဖြင့်သွားလာနေတော့လဲစစ်တပ်ကအရေးမြူကြောင်းခိုင်လုံသောသတင်းရက်ကွက်မှသိရပါသည်ထို့ပြင်ရခိုင်ပြည်လူမျိုးရေးပါတီကစစ်တွေမြို့တွင်ရခိုင်ကားတပ်ပြည်သူလူထုကိုပုံမထိန်ချုပ်လာခြင်းuniform များမှာမြန်မာစစ်တပ် uniform ဖြစ်လာခြင်းဒေါ်စောမြတ်ရစာလင်းနဲ့မြန်မာစစ်တပ်တို့ပုံမနီးနီးကပ်ကပ်ဖြစ်လာခြင်း ANP ကပြည်သူများပေါ်အာဏာလွှတ်မှုလာခြင်းကိုမြန်မာစစ်တပ်ကမသိသလိုပြုမူနေခြင်းစသည်များလှုံ့ဆော်လာကြောင်းရခိုင်ပြည်လူမျိုးရေးပါတီ ANP အတွက်တက်နေရာကိုမြန်မာစစ်တပ်မှမြေဧရိယာပေးထားကြောင်းတနိုင်ကလုံးဆိုင်ရာငြိမ်းချမ်းရေးဆွေးနွေးပွဲများတွင်လည်းဒေါ်စောမြတ်ရစာလင်းအားမြန်မာစစ်တပ်မှပုံမနီးရပေးလာခြင်းစသဖြင့်အခြေအနေများသည်လက်ချောင်းဆောင်တဲ့ BGF ဖြစ်အတွင်ပြောင်းလဲရေးအတွက်ပြည်သူလူထုကြားမှာအပြောများလာခြင်းဖြစ်ကြောင်းသိရပါသည် ANP ANA ကိုရခိုင်ကဥယျာဉ်ခိုင်သူဥက္ကဋ္ဌဖြစ်နေသူဥက္ကဋ္ဌဖြစ်ဒေါ်စောမြတ်ရဇာလင်းကဥဆောင်ခဲ့ပြီးနောက်ပိုင်းသဘောထားချင်းကွဲလဲကဒေါ်စောမြတ်ရဇာလင်းကခွဲထွက်ရေးစစ်တွေရှိ ANP ကိုဥဆောင်ကမြန်မာစစ်တပ်နေဆက်လက်ပူးပေါင်းဆောင်ရွက်နေကြောင်းရခိုင်ပြည်လူမျိုးရေးပါတီ ANP ANA ကို1969ခုနှစ်ဧပြီလ9ရက်နေ့မှာရခိုင်ပြည်သူ့လူမျိုးရေးနဲ့တိုင်းဒေသခွင့်ရေးပြေဝါရရှိရေးကိုယ်ကံကြမ္မာကိုဖန်တီးရေးအတွက်လွတ်လပ်ရေးထိတိုက်ပွဲဝင်ပြီးဆိုသည့်ရည်ရွယ်ချက်ဖြင့်ဖွဲ့စည်းခဲ့ခြင်းဖြစ်ကြောင်းသိရပါသည်2012ခုနှစ်ဧပြီလ9ရက်နေ့မှာ ANLD မြန်မာဆိုရနှင့်ပြစ်ခတ်ရစဲရေးကိုလက်မှတ်ရေးထိုးခဲ့ပြီး2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်အစီအမံလက်မှတ်ရေးထိုးခဲ့ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ဝက်လက်မြို့မိသက်စကန်နှင့်ကြေးရများကိုစစ်တပ်ကတိုက်လင်းပြစ်ပုံကျဲမှုစစ်တပ်မှအရာရှိတို့ပါဝင်အများပြားတန်ရရဆွဲတဲ့စကိုင်းတိုင်းဝက်လက်မြို့ပေါ်ရှိမိသက်စကန်နှင့်အနီးဘက်ဝင်ကြေးကြများကိုတိုက်လင်းဖြစ်ပုံကျဲတိုက်ခိုက်ရာမိတန်ယုံပြိုချပြီးစစ်ရရှိတုံးအပါဝင်အများပြတရန်ရရှိကြောင်းဝက်လက်မြို့နယ်နေပြည်သူများကပြောကြားပါရင်ယနေ့ဇွန်လ29ရက်နေ့နဲ့9:38မိနစ်ကစစ်ကောင်စီကတိုက်လင်းတစီဖြင့်ဝက်လက်မြို့မိတပ်စခန်းမြို့အနီးဘက်ဝင်ကြေးကြများကိုပုံကျဲပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းအကြံဖက်စစ်တပ်၏တိုက်လင်းဖြစ်ပုံကျဲမှုကြောင့်ဝက်လက်မြို့ပေါ်ရှိမိတန်ယုံပြိုချပျက်စီးခဲ့ကြောင်းအဆိုပါမိတန်ယုံမှနေထိုင်သည့်စစ်တပ်ရရှိကြေးတုံးအပါဝင်အများပြတရန်ရရှိခဲ့ကြောင်းလင်းဖြစ်ပုံကျဲရမှာလိန်ပင်ရွာနှင့်ခေါတော့ရွာကြားရှိကာလန်ပေါ်တွင်ပုံနှလုံး၊နှိမ်ပညာနောက်ဖက်၌ပုံတလုံး၊ခေါတော်ရရှိအရှိဘက်ကံပောင်ပေါ်မှာပုံတလုံးချပောက်ကွဲခဲ့ကြောင်းတက္ကုတော်ရမှပြည်သူတအုပ်နှင့်ခေါတော်ရပြည်သူတအုပ်ဒဏ်ရာရရှိခဲ့ကြောင်းတက္ကုတော်ကျေးရဖုံးကြီးကြောင်းနှင့်ပြည်သူတအုပ်လက်ထိမှန်ဒဏ်ရာရရှိခဲ့ကြောင်းဝက်လက်မြို့နယ်သတင်းမှပြန်ကြားရေးထံကနေသိရပါသည်ဂျမန်နေနှင့်ယနေ့မနက်ပိုင်းမှာဝက်လက်မြို့ပေါ်ရှိစစ်တပ်တပ်ဆွဲထားသောနေရာများကို PDF များက drone ဖြင့်ပုံကျဲတိုက်ခိုက်နေမှုကြောင့်စစ်တပ်ဘက်မှအထိနာပြီးတိုက်လင်းဖြင့်လာပုံကျဲခဲ့ခြင်းဖြစ်ကြောင်းသိရပါသည် PDF တွေက drone နေနဲ့စစ်စင်ရေးလုပ်နေကြတာဆက်စင်ရေလုံနေလို့ဝက်လက်မြို့ထဲကနေလေကျောင်းစစ်ကိုခေါ်ပုံရတဲ့
Atau macam apa nih? Cepai dah gaya labi lor. Mio papa leri kong longo pietuara. Mian doce ya, mian kuya, macam itu orang tak kuto ya kong lele pietuara. Walau mio nenek pi duduk apa pietuara barang. Shamanic Sola Nasa Shia, Nana Chang Nai Chang Minima Nana Shia Nai Thi. Walam Yuma Yes Gangu, Pitu Ka Kwa Ita Pwemya Ka Trong Lin Sipin Bongdi Nasa Nalong Jecha Tai Kai Kaya Sita Bama Pumu Chongwin Pawin. Satong Te Song Jha Amya Pya Tanya Yashi Kaya Chang Chak Se Kaya Ita Yinti Nagani Tanyin Tu Tanyin Muga Pyo Jha Bari Shin. Nata Tinsa Pima Garo. Hey Nata, Langnu Yes Gangu Yephu Yes Gangu Ko Trong Pya Nachin Bong Jha Tai Kai Swe Thri. Tani Dai Tai Langnu Myo Ne Yes Gangu Yephu Myo Ne Yes Gangu Ko Sola Nasa Konya Ni Ga Trong Pya Bong Jha Tai Kai Kai Chao Langnu Myo Ne Pitu Ka Kwa Ita Pwe LPDF Thang Ani Diya Bari. Langnu Myo Ne Shi Mama Gan Yes Gangu Pi Kai Sola Nasa Konya Ni Ga Mong Le Nanai Win Chin Ma Lise Mama Bong Di Na Long Ne Tai Kai Kai Win. Yephu Myo Ne Shi Yephu Myo Ma Yes Gangu Nyani Nga Nai Tong Se Minit Win Chin Ma Lise Mama Bong Di Pya Tham Tai Kai Kai Jin Pya Chao Diya Bari. Chanara Bupang Phaika Bongdi Cha Tai Kai Da Thru Sikkaan Si Gita Ga Tato Ligo Thi Naare Bongdi Che Cha Biya Ne Sikkaan Si Da Ga Tathna Tui Ne Chanta Pika Daari Shiye Thikai Tanya Ya Tui Le Shiye Lang Lom Yo Ne Pitu Ka Kwa Ita Pwe Alan PDF Ma Tawin Shidu Ga Pyo Baareng Thutu Tai Kai Mu Jaan Sikkaan Si Da Tam Nya Thikai Tesa Mu Shito Le Ye Dwe Ti Cha Gora Mati Ya Te Bulu Laka Nga Sala Pyo Cha Baareng Asoba Tai Kai Mu Go Lang Lom Yo Ne Pitu Ka Kwa Ita Pwe Alan PDF Karila Revolutionary Folk, DGR, Dawepa Gapani, CPU, Bipay Defense Folk, YPPDF to Gapu Pantai Kai Kajin Pya Chao Diya Baareshin. Nata Tinsa Pima Garo, Heina Taturima Pya Lati Upa Yashi Lai Pa Lato Sina Go Mai Swe Tai Kai Swe Trin. Tani Tai Tai Dawe Myo Ne, Dawe Shih Do Di Dama Dawe Myo Pato Heina Taturima Pya Lati Upa Yashi Lai Pa Lato Sina Go Mai Swe Tai Kai Kai Chao. Pitu Ka Kwa Ita Pwemya Tangani Diya Baareshin Ni. Sola Nasa Shia Molen Nanai Wen Jin Kanga Heina Taturima Japasita Iyan Niya Kan Lai Palare Sika Sakona Siba Jinnago Dawe Thiki Lamaita Niyama Taikai Kajin Pipi Thikai Teso Mwache Niko Matiya Deja Shien Japasita Yindan Di Wa Kongjiya Dinak Nyai Taswega Lana Jimya Pi Yanda Pika Kajang Diya Bari Soba Yindan Di Sola Nasa Ngaya Niga Heina Taturima Trakwala Jin Pipi Chang Mwe Tao Nem Yies Gama Pianne Trakwala Jin Maisa Taikai Kajin Pichang Yen Japasita Di Jadi ni lepai ma, tengah tunggu ya, pon di jangan yau sini bila tu nampi kantri ni mian kapjau suwaring, macam pasal tu di. Heina datu mai ni pangdo ye alias si mian kimi aku pian lepas sana ya, aku zon lagi kat sejam pihun yang lagi ya, lanjang tu shop itu, kagui dapat mian, jeng jeng macam tak kaya kaya, tiga tiga zon tu mian pihun sih gaya alias si yang hang ni bahu amian le, misu pihun sih kejang dia barisin. Tering cang yang ligar di lapau esin, nasi apa jadu tu menjadi sutin sih barisin, alam esin macam ni jawab esin.